အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ baseball reaction channel ကနေကြိုဆိုလိုက်ပါရခင်ဗျာဒီ channel တွေကိုဒီမှာလာရောက်ကြည့်ရှုတဲ့သူရောက်စီတိုင်းဒီနေ့မှာကြမ်းကြင်ချမ်းသာခြင်းအဆင်ပြေခြင်းအဆက်ဆက်အရာကောင်းမြတ်ခြင်းတွေကြုံတွေ့နိုင်ပါစေလို့ဒီကနေ့ဆုတောင်းပေးပါရခင်ဗျာဟုတ်ပြီဒီခုကျွန်တော်တို့နားထောင်มาတော့ဗောနော်မနေ့ကဘိုးကြီးနေမျိုးစင်လိုက်လွင့်သွားတယ်သူ့ရဲ့ထုတ်လွင့်နေကြအစီအစဉ်တစ်ခုဖြစ်တဲ့ຫນွေဦးပေဖူးလောအမတ်စင်5ရဲ့ထုတ်လွင့်ခြင်းအစီအစဉ်ကိုကျွန်တော်တို့reaction အနေနဲ့ကြည့်ရမှာဖြစ်ပါတယ်ဗောနော်အဲ့တော့နွေဦးပေဖူးလာအစီအစဉ်ကိုပြောတဲ့အခါမှာသူစစ်သားရဲ့ဒီအလင်းဝင်လာတဲ့ဟာတွေကိုသူကနာမည်နဲ့တကွာရာရုရာခန်းဆက်သူပြောပြပြီးတော့အများနဲ့တင်ဆက်နေကြပြီးတော့ဖြစ်ပါတယ်နော်အဲ့တော့ဘိုးကြီးနေမျိုးစင်ရဲ့ဗီဒီယိုမှန်သမျှကိုကျွန်တော် channel ရတယ်အများရမ်းပဲအဆက်မပြတ်ဗောနော် reaction လောက်တော့မှဖြစ်တဲ့အတွက်ဗောနော်ဘိုးကြီးနေမျိုးစင်သတင်းတွေကဒီ channel ထဲမှာအများနဲ့ကြည့်လို့ရတာဖြစ်ပါတယ်ဗောနော်ဟုတ်ပြီကျွန်တော်စကားအများကြီးမပြောတော့ဘင်းနဲ့ဘိုးကြီးနေမျိုးစင်ပြောထားတယ်နွေဦးပေဖူးလာအမတ်စင်ကိုကျွန်တော်သွားကြည့်လိုက်အောင်နော်မြူပိပူရအမှတ်9 2024ခုနှစ်ဇန်နဝါရီလ29ရက်ညချမ်းမြူပိပူရအမှတ်9ကိုထုတ်လင်းတင်ဆက်လိုက်ပါတယ်ဒီကနေ့ထိဖြစ်ပေါ်နေတဲ့ဖက်စစ်ကြမ်းဖက်အာဏာရှင်တို့ရဲ့တရားမဝင်အာဏာလုယူအာဓမ္မသိမ့်ပတ်မှုကြောင့်မပီရဲ့နေရာနှံပတ်နေရာနှံပြားမှာဖက်စစ်ကြမ်းဖက်ချေမုံနဲ့ခုခံတွန်းလှန်စစ်တပ်တွေအချိန်ဟုန်ပြင်းထန်စွာဖြစ်ပေါ်နေပါတယ်။နေရာဆောင်မဖြစ်တော့နော်။တလောတိတာထင်ရှားတာတော့ကရင်ပြည်နယ်ဘက်မှာဘူပုံစတဲ့နေရာတွေအထိစစ်ဧရိယာကျေပြန့်လာတာကိုလည်းတွေ့ရပါတယ်။တစ်ချိန်တည်းမှာပဲလူအင်အားအင်မတန်ချိနေလာတဲ့ဖက်စစ်အကြမ်းဖက်တပ်ဟာရရာတွေ့ရလူတွေတင်းတန်းချောင်းကလူတွေထောက်ပို့တက်ကလူတွေစတဲ့စစ်မြေပြင်စီအတွေ့အကြုံရှိတဲ့စစ်သားတွေကိုအတင်းအဓမ္မစုဖွဲ့ပြီးတော့နောက်ဆုံးခံစစ်တွေပြင်ဆင်ဖို့ကြိုးစားနေပါတယ်ကျွန်တော်ဒီနေ့တင်ပြမယ့်နွေဦးပေဖူးလာအမှတ်9မှာတော့တည်ရင်မှုတုတ္တိုင်မှုတွေအပါအဝင်လက်ရှိ2023ခုနှစ်နောက်ဆုံးလဖြစ်တဲ့ဒီဇင်ဘာလကုန်ပိုင်းနဲ့2024ဇန်နဝါရီလနှစ်ပတ်အတောအတွင်းမှာထွက်ပြေးခဲ့ကြတဲ့၃ဘတ်တော်တွင်ထွက်ပြေးခဲ့ကြတဲ့အရာရှိပေါင်းများများစွာတဲ့ကအချို့အကြောင်းကိုပဲကျွန်တော်တင်ပြမှာဖြစ်ပါတယ်။သူတို့တွေထဲကအများစုဟာဖက်စစ်အကြမ်းဖက်တွေရဲ့လူရက်တွေကိုယုံမုန်းလို့စွန့်ခွာပြီးပြည်သူ့ဘက်ကိုပူပေါင်းကူးပြောင်းလာတဲ့အရာရှိတွေဖြစ်ပါတယ်။ဟုတ်ဆက်ဆံပါ။သူတို့ရဲ့ပြန်တန်းဝင်အမှတ်တွေ BC နံပါတ်တွေနဲ့နာမည်ရင်းတွေကိုထုတ်ဖော်ပြောဆိုခြင်းအဖြစ်ဒီနေ့ခေတ်ဒီနေ့အချိန်သူတို့တွေရဲ့ဖက်စစ်အာဏာရှင်နဲ့စနစ်ဆန့်ကျင်ရေးပြည်သူ့ဘက်အမှန်တရားဘက်ကိုကူးပြောင်းရေးလုပ်ငန်းစီတွေမှာပါဝင်ကြေပြွန်ထမ်းဆောင်ခဲ့တဲ့အကြောင်းမှတ်တမ်းတင်ရင်းနဲ့သူတို့ရဲ့ဆွလွန်ဆွမ်းဆောင်မှုကိုဂုဏ်ပြုဖို့အတွက်တင်ပြပေးခြင်းဖြစ်ပါတယ်လူရင်းအင်မတန်နဲလာတဲ့အကြောင်းဖက်စင်အချမ်းဖက်တပ်ဟာအခုဆိုရင်မကွေးတိုင်းပဲခူးတိုင်းရန်ကုန်တိုင်းနယ်စုံဖျားမြို့များတော်တော်များများသောမြို့တွေမှာရှိတဲ့ကြီးရွာတွေကိုတရွာကိုဗနယောက်ရွာအခြေပုံမူတည်ပြီးတော့ဆယ်ယောက်မှနေအယောက်20စသဖြင့်အတင်းအဓမ္မလူတက်တီစုပါပြည်သူစစ်စုဖွဲ့ဖို့ပြည်သူစစ်တင်တန်းဆိုပြီးစစ်တင်တန်းနေပြီးဖို့ဟုတ်တယ်အပြင်းထန်ကြိုးပမ်းလာပါတယ်တပတ်ကလည်းသူတို့ရဲ့ WhatsApp Telegram Channel တွေကနေပြည်သူစစ်တွေကိုကွန်ပျူတာတွေချီကျူတာတွေဟိုးလွန်ခဲ့တဲ့5 6နှစ်ကဗီဒီယိုဖိုင်တွေကိုပြန်တင်ပြီးတော့ပြည်သူစစ်တွေကိုပဲပြည်သူတွေကဝမ်းပန်းတသာကြိုးဆူနေကြတဲ့ဟန်ပန်ရှိပုံတွေကိုထုတ်လွှင့်လိမ့်လည်နေကြတာတွေ့ရှိရပါတယ်အဲ့တော့ပြည်သူစစ်ဖြစ်အတင်းအဓမ္မစုဆောင်းခံရတဲ့ကြီးရွာတွေကလည်းပဲကျွန်တော်ကိုဆက်သွယ်လာပြီးသူတို့ဘလို့ဆက်လုပ်တင်တယ်လဲရှောင်ထွက်ဖို့လည်းမလွယ်ဘူးတော်လိုင်းကြီးဘက်ကသွားရောက်ပူပေါင်းမှုဆိုတဲ့အခါမှာလည်းတော်လိုင်းကြီး PDF တက်တယ်မှာလည်းလက်နက်အပြည့်စုံမရှိတဲ့တကြောင်လူတွေပဲပုံနေတယ်ကျွန်တော်နားမှာရှိတဲ့အခုတန်ရင်တင်းဆိုလို့ရှိရင်လူရင်းအား200ကျော်လောက်ရှိပြီမဲ့လက်နက်က30လောက်ပဲရှိပါတယ်လူတရ80လောက်ကလက်နက်မရှိပါဘူးတတော်ရွာတွေမှာတော်လိုင်းတက်တဲ့ကိုဝင်ကျင်ပေမဲ့တော်လိုင်းတက်တဲ့မှာပြည်စုံနဲ့လက်နက်မရှိသေးတဲ့အတွက်ကြောင့်သူတို့မှလည်းမချင်မရဖြစ်နေခိုက်မှာရွာတွေကမဖြစ်မနေအတင်းတမပြည်သူစစ်ဆိုပြီးစီးရင်ပြီးလူသစ်စုရမယ်ဆိုတဲ့ခါကြတော့သူတို့တွေဟာကြက်သေးတစုံတရာကြုံရပါတယ်ဒါနဲ့ကျွန်တော်ကိုဆက်သွယ်လာတယ်ဘာလက်ဘာတွေဆက်လုပ်တင်တယ်လဲဘာတွေဆက်လုပ်ရမလဲလို့ပြောတော့ကျွန်တော်ကချောင်းလို့မရရင်ဝင်လိုက်ပါပြည်သူစစ်တင်တန်းနေတက်လိုက်ပါလက်နက်တွေကင်ဆောင်ခွင့်ရတဲ့အထိကိုစိတ်ရှည်သီးခံစားနဲ့စုဖွဲ့ကျွန်တော်တို့နဲ့ဆက်လက်ချိတ်ဆက်ထားပါပြီးရင်အနီးကပ်ကြီးကျက်နေတဲ့စိတ်အရာရှိဘသူတွေအရေးကြီးဖြစ်တယ်လဲဆိုတာမှတ်သားထားပါစိတ်မြေပြင်တော့မဟုတ်ထိတွေ့တိုက်ပွဲတစုံတရာဖြစ်နိုင်ခြေရှိပြီဆိုတာနဲ့ကျွန်တော်တို့နဲ့ချိတ်ဆက်ပြီးတော့ပူးပေါင်းကူးပြောင်းနိုင်ရင်ကူးပြောင်းမယ်
ပူပေါင်းကူပြောင်းနိုင်တာတဲ့ပိုးတဲ့အခွင့်အလမ်းရရင်စောစောကမှတ်သားထားတဲ့အရေးကြီးတော့ဖက်စစ်ကျမ်းဖက်စစ်ရာရှိဆိုတဲ့အမိန်ပေးသူတွေကိုပြစ်ခတ်ပြီးပဲပြောင်းနိုင်ဖို့စီစဉ်ပါလို့ကျွန်တော်အားလုံးကိုတည်တည်ချာချာမှာကြားသားပါတယ်အဲ့တော့လူကြီးဘာကြောင့်နည်းလာတယ်လဲရာရှိတွေဘလောက်ပြေးနေတယ်လဲဆိုတာကြီးချင်းအဖြစ်လက်ရှိကျမ်းဖက်ဖက်စစ်တိုက်ရဲ့အခြေအနေကိုနိုင်ငံတကာကရိတ
ပြီးတော့ဖက်စစ်အာဏာရှင်အကြမ်းဖက်တပ်ကဆွန့်ခွာလာတဲ့အရာရှိတွေအကြောင်းကိုဆက်လက်တင်ပြပေးသွားပါမယ်။ပရမဇုံပြည်သူဘက်ကိုကူးပြောင်းလာတဲ့တရင်မူတယောက်ကတော့ရှေးတန်းခမရ 那我说不会，你们这样的话，假如也，这个第一年啥嘛，那过百年百的啥比较标准啊？那如果说看来呀，你要确实的，噶，G ကြီး၅၉နှစ်တည်တုံညဘူကြီးရန်နိုင်စိုးဖြစ်ပါတယ်သူကတော့၂၀၂၄စစချင်းဇန်နဝါရီလ၁ရက်နေ့မှာပဲဆက်ရနာရှင်အကြံဖက်တွေကိုစွန့်ခွာပြီးပြည်သူဘက်ကိုကူးပြောင်းလာခဲ့ပါတယ်နောက်တစ်ခုကတော့ကြီးနောက်တစ်ခုကတော့အစုဖွဲ့ဖြစ်ပါတယ်သူတို့တွေဟာဘသူဖြစ်မလဲဆိုရင်ကြီး၄နှစ်နဲ့၄ရှစ်ဘုံမှုကျော်သူဖြူကြီး၄၉ခွန်၅တုံညဘုံမှုကျော်သာထောင်းကြီး၅၉၆ရှစ်၅ ဘူဂျီထွန်းမြန်လင်းခမ၂၈ကကြီး၅၈၉၄၃ဘူဂျီပြည်ဖြူအောင်သူတို့တွေဟာဇန်နဝါရီလ၁၂ရက်နေ့မှာကျန်းဖက်ဖက်စစ်တပ်ကိုဆွန့်ခွာပြီးပြည်သူဘက်ကိုကူးပြောင်းလာခဲ့ပါတယ်နောက်တစ်ခုကတော့ခမရ၃၂၁ကစေးမှုဖြစ်တဲ့ကြီး၆၈၈ခွန်တစ်ဘူဂျီထက်ဇော်ဖြူဖြစ်ပါတယ်သူကတော့ဇန်နဝါရီလ၁၃လွန်ခဲ့တဲ့နှစ်ပတ်ကကျန်းဖက်အာဏာရှင်တွေကိုဆွန့်ခွာပြီးပြည်သူဘက်ကိုကူး
jiwan abawin no jiwan sin ni buji de yashi susu paw 11 yak achan phe phasit tat ko pyaung cha cha ana phi san mi swun khwa ka de du ji phit par de tru ri ya raw dakasa law kain ga ji 3113 du bo mu ji tat thai lin tat thai lin ji 4132 bo mu so we lin thon ji 4335 khon bo mu yan nai thon ji khon tong nya 63 khon 93 nya bo ji min tat aw ji 61381 bo ji myo min we 5633 bo ji san nai ji 69261 bo ji bo ji pi phyo aw ji khon tong nya 362 bo ji so min nai ji khon tong nya 918 bo ji tat nai so ji khon 13 nya 83 nya bo ji jo ye lin တို့စုစုပေါင်း11ယောက်ဟာလောက်ကင်ကနေတန်ရန်ကိုစုတ်ခွာခိုင်းတဲ့အချိန်မှာမခွာဘဲနဲ့တက်ကနေစုတ်ခွာပြီးပြည်သူတော်လှန်ရေးဘက်ကိုကူးပြောင်းခဲ့တာဖြစ်ပါတယ်မဆာယာ71က N423 ဘိုးအောင်ထက်တာတက်ကစနစ်ကနေပြီးတော့သူ့စကကစနစ်ထဲမှာကြာဆုံးတည်ဆုံးသွားတဲ့ဒဏ်ရာရသွားတဲ့သူ့ရဲ့စစ်တီတွေကိုချီးမြှင့်ဖို့အတွက်တိုင်းစစ်တမ်းနာချုပ်မှာချင်းမြငွေတွေကြာဆုံးတဲ့စစ်ပြင်မဲ့ငွေတွေကိုတွားရောက်ထုတ်ယူရတဲ့အရာရှိဖြစ်ပါတယ်။အဘိုးကြီးအောင်စိုးလင်းဟာကြာဆုံးစစ်တီဒဏ်ရာရတဲ့ချင်းမြငွေသိန်းမြောက်များစွာကိုထုတ်ယူပြီးတဲ့နောက်သူဟာအကြဖက်ဖက်စစ်တပ်ကနေငွေထုတ်နဲ့တကွဆွန့်ခွာလာခဲ့ပါတယ်။နောက်တစ်ခါတော့တမတော်စစ်စေးရုံအမှတ်၄ဂရင်300ကစေးမူကြီး6999ခွန်ဘူကြီးပိုင်စိုးတပ်ဟာဇန်နဝါရီလ9ရက်နေ့မှာဖက်စစ်တပ်ကနေစွန့်ခွာပြီးပြည်သူ့ဘက်ကိုကူးပြောင်းခဲ့ပါတယ်စစ်ဗျူဟာဌာနချုပ်ဂျိုင်းစစ်ကြီးကကြီး6411ခွန်ဘူကြီးစွန့်မြေဦးဟာဇန်နဝါရီလ10ရက်နေ့မှာအကြမ်းဖက်ဖက်စစ်တပ်ကနေစွန့်ခွာပြီးပြည်သူ့ဘက်ကိုကူးပြောင်းလာခဲ့ပါတယ်ခလာယ240ခွန်ကကြီးခွန်6343ညဘူတန်းထွန်းနိုင်ဦးဟာဇန်နဝါရီလ9ရက်နေ့မှာအကြမ်းဖက်ဖက်စစ်တပ်ကနေစွန့်ခွာပြီးပြည်သူလူထုဘက်ကိုပူးပေါင်းကူးပြောင်းလာခဲ့ပါတယ်
လာဆာယာ9ကြီး93940ဘူကြီးအောင်မြင်ထက်ဟာဇန်နဝါရီလ6ရက်နေ့မှာအကျန်းဖက်ဖက်စစ်မင်းအောင်လိုင်းရဲ့ဓမြတက်ကိုဆွန့်ခွာပြီးပြည်သူအမှန်တရားဘက်ကိုပူပေါင်းကူပြောင်းလာခဲ့ပါတယ်။သိပ္ပံနဲ့ဤပညာတက်ကကြီး66265ဘူကြီးခိုင်ဖြိုးကိုဟာလွန်ခဲ့တဲ့3ရက်ဒီဇင်ဘာလ24ရက်နေ့မှာလွန်ခဲ့တဲ့တစ်လဒီဇင်ဘာလ24ရက်နေ့မှာကျန်းဖက်ဖက်စစ်တက်ကနေဆွန့်ခွာပြီးတော့ပြည်သူဘက်ကိုကူပြောင်းလာခဲ့ပါတယ်။ခလာယ223ကကြီး93218ဘူကြီးဇော်လင်းဟန်ခလာယ28ကကြီး83643ရဘူကြီးမင်းတန်ကျော်တို့ဟာဇန်နဝါရီလ23ရက်နေ့မှာအကျန်းဖက်မင်းအောင်လိုင်းရဲ့ဖက်စစ်တက်ကိုဆွန့်ခွာပြီးပြည်သူဘက်အမှန်တရားဘက်ကိုကူပြောင်းလာခဲ့ပါတယ်။တာကာဆာ2ကကြီး68146ဘူကြီးရဲမော်ဦးဟာဇန်နဝါရီလ10ရက်နေ့မှာဖက်စစ်အကြမ်းဖက်မင်းအောင်လိုင်းရဲ့ဓမြတက်ကိုဆွန့်ခွာပြီးပြည်သူ့ဘက်ကိုကူပြောင်းလာခဲ့ပါတယ်။ရှေ့တန်းခလာယ239ကခစ်တတရင်ကြီး41145ဘူမူဆိုင်းဆိုးစံဒီဇန်နဝါရီလ9ရက်နေ့မှာဖက်စစ်အကြမ်းဖက်တက်ကိုဆွန့်ခွာပြီးပြည်သူလူထုဘက်အမှန်တရားဘက်ကိုကူပြောင်းပူပေါင်းလာခဲ့ပါတယ်။ခတ်လာယ228ကကြီး01034ဘူကြီးကျော်စင်မျိုးဟာဇန်နဝါရီလ13ရက်နေ့မှာအကျန်းဖက်ဖက်စစ်မင်းအောင်လိုင်းတပ်ကိုဆွန့်ခွာပြီးပြည်သူလူထုဘက်ကိုပူးပေါင်းလာခဲ့ပါတယ်။မဆာယာ3မှကြီး68532ဘူကြီးတာဝင်းကျော်ဟာဇန်နဝါရီလ14ရက်နေ့မှာဖက်စစ်ကျန်းဖက်မင်းအောင်လိုင်းဓမြတက်ကိုဆွန့်ခွာပြီးပြည်သူအမှန်တရားဘက်ကိုကူးပြောင်းလာခဲ့ပါတယ်။ခလာယ246ကကြီး40680ဘူကြီးရဲရင်ကျော်ဇန်နဝါရီလ9ရက်နေ့မှာဖက်စစ်ကျမ်းဖက်မင်းအောင်လိုင်းဓမြတက်ကိုဆွန့်ခွာပြီးပြည်သူလူထုဘက်ကိုပူပေါင်းလာခဲ့ပါတယ်။ရှေတန်းခလာယ960ကဒုတိယတရင်မူကြီး41184ဘူမူကျော်ဆိုးပြီးဇန်နဝါရီလ15ရက်နေ့မှာဖက်စစ်ကျမ်းဖက်မင်းအောင်လိုင်းရဲ့မရင်းဓမြမူရဲ့ဂျာစာတက်ကိုဆွန့်ခွာပြီးပြည်သူလူထုဘက်ကိုကူပြောင်းလာခဲ့ပါတယ်။မင်းအောင်လိုင်းရဲ့တက်နာမင်းကတော့တော်တော်မှန်းနော်။မရင်းမူရည်ဓမြရာစာနောက်တစ်ဖွဲ့ကတော့အစုလိုက်ပြုံလိုက်ဖယ်ပြောင်းလာတဲ့အရာရှိအုပ်စုဖြစ်ပါတယ်စုစုပေါင်း9ယောက်ဖြစ်ပါတယ်သူတို့တွေကတော့ရှေတန်းခလာယ94ကကြီး4989ဘူမူစောစောထွန်းနံပါတ်2ကြီး436439ဘူကြီးစိုးသူနံပါတ်3ကြီး55431ဘူကြီးဇော်မျိုးသူနံပါတ်4ကြီး93950ဘူကြီးကျော်သူရိန်ထွန်းနံပါတ်5ကြီး68834ဘူကြီးပြည့်စုံအောင်နံပါတ်6ကြီး963111ဘူခင်စော်ငိမ့်နံပါတ်9ကြီး00612ဘူအောင်သူငိမ့်စုစုပေါင်းရရှိ9ယောက်ဟာခလာ68မှာသူတို့ကိုစုဖွဲ့ခိုင်းခြင်းအားလုံးအကျန်းဖက်ဖက်စက်တက်ကနေဆွန့်ခွာပြီးပြည်သူလူထုဘက်ကိုအစုလိုက်ပြုံလိုက်ပဲပြောင်းလာခဲ့ပါတယ်ခလာ29ကကြီး939999ဘူကြီးမြို့ထက်ညီညီဇန်နဝါရီ18ရက်နေ့မှာဖက်စစ်အကြမ်းဖက်မင်းအောင်လိုင်းဓမြတက်ကိုဆွန့်ခွာပြီးပြည်သူလူထုဘက်ကိုကူပြောင်းလာခဲ့ပါတယ်။ခမရ918ကကြီး09929ဘူဟိန်းသူရဝင်းဇန်နဝါရီ14ရက်နေ့မှာဖက်စစ်အကြမ်းဖက်တက်ကနေဆွန့်ခွာပြီးပြည်သူလူထုဘက်ကိုကူပြောင်းလာခဲ့ပါတယ်။မဆာယ9ကတူနာပြုတ်အရာရှိ N ဒူဘူအောင်ဖြိုးဝေဇန်နဝါရီ12ရက်နေ့မှာဖက်စစ်အကြမ်းဖက်မင်းအောင်လိုင်းဓမြတက်ကနေဆွန့်ခွာပြီးပြည်သူအမှန်တရားပြည်သူတော်လှန်ရေးဘက်ကိုကူပြောင်းလာခဲ့ပါတယ်။ခလာယ213ကြီး59843ဘူကြီးငိမ့်ချမ်းဦးဇန်နဝါရီ16ရက်နေ့မှာဖက်စစ်အကြမ်းဖက်တက်ကိုဆွန့်ခွာပြီးပြည်သူလူထုဘက်ကိုကူပြောင်းလာခဲ့ပါတယ်။ဒါရီကတော့လောလောဆယ်ကျွန်တော်အဆင်ပြေတော့တင်ပြခြင်းဖြစ်ပါတယ်။အချိန်ကန့်သက်ရအားလုံးကိုတင်ပြမပေးနိုင်တာခွင့်လွှတ်ပါခုဆိုရင်ဇန်နဝါရီလတရက်ထဲတလတဲ့ရာရှိရာနဲ့ချီပြီးတော့ပြည်သူလူထုဘက်ကိုဆွန့်ခွာလာပူပေါင်းလာခဲ့ပါတယ်ဖက်စစ်ချမ်းမဲတပ်ကိုဆွန့်ခွာလာခဲ့ပါတယ်ဆိုတော့မနေဘူးနော်ရာရှိပေါင်းရာချီပြီးဆွန့်ခွာပြီးဆိုမှတော့အခြားဆင့်စစ်တီတွေဘလောက်ပမာဏရှိနေမလဲပြည်သူလူထုတွတ်ဆနိုင်ပါလိမ့်မယ်ဒါကြောင့်လည်းပဲဖက်စစ်မင်းအောင်လိုင်းဟာစစ်တီအင်အားမရှိတော့တဲ့အတွက်ကြောင့်ပြည်သူတွေကြေးရွာကကြည့်ရသူကြည့်ရသားတွေကိုအတင်းအဓမ္မလူသစ်စုပြီးပြည်သူစစ်ဆိုပြီးရက်တူတင်တဲ့တပတ်နှစ်ပတ်တင်တဲ့ပြီးတနက်အတင်းထုတ်ပြီးပြီးတော့ပြည်သူကာကွယ်ရေးတော်လှန်ရေးတပ်တွေနဲ့ရင်ဆိုင်တိုက်ခိုင်းဖို့
Yeset Yoma Yang Sangzwa, Jansi Jubana Pipari. Dajo Pidu Sipi, Dandama Supwe, Kang Kayare, Pidu Rinine, Macho Dan, Mayun Dan, Machao Nai Musoe, Pidu Setego, Mulaipa. When being Lena Yavi Surane, Mimido Supwe, Chaset Hare, a Chin Chin Jarama, Jungiza, Dime Mune do. Also like Babiamu Josaba. Kamaru, at the end of my kind scene in the present jump at Seburiku, Totin Nambu, Juzaba, Dichema, Bidu di Alo, Yayam Bodovari. Bidu Chin, Tuijong Sion, Loni, the present jump at Sidney Jigu, Bukueda, Dru, Dwinze, Twin City, Wimby, Totin, Dakanan, at the Kudeto Nilaha, Bidu Sepchi, Alo, Wamu, Yabi, Lena Yavi Surane, Devane Pongan, Dakachin, Dolenta Pomiana, Chasebi, Hanjani, Dakachin, Amianzo, present Anashin Sine. ပြတ်တော့အောင်အတူတူဝိုင်းဝန်းချိန်မွန်ညင်းနီလန်တခုသာရှိပါတော့တယ်။ဒါကြောင့်အားလုံးရိုးသားစွာနဲ့ရဲရင်စွာနှိုးကြကြဖို့တိုက်တွန်းလိုက်ပါတယ်။ကျွန်တော်လိုင်ကုံမြို့နီကနေပြီးတော့နှွေဦးပေဖူလာမှငါ့ကိုတင်ဆက်လိုက်တာဖြစ်ပါတယ်။ဝါခေါင်းရရကြပါနော်။ကျွန်တော်ရည်ရည်ကြည့်တာမလားဆုံးအကုန်လုံးတော့မရည်ဖြစ်ဘူးကောနော်ဒါပေမဲ့အယောက်50ကျော်ရပါနော်ရာရှိကြီးပဲအယောက်50ကျော်တိုင်မွေလေးပါတယ
ီးမှာသူပြောတဲ့ဟာတွေရဲ့အတိအပွင့်တွေသူခံစားနေရတာပေါ့ဟုတ်ပြီဒါတော့ဘိုးကြီးနေမျိုးစင်ရဲ့နွေဦးပေဖူလာအမှတ်စဉ်5ဖက်ပြသွားတာဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီထဲမှာထူးခြားတာဒီအရာရှိတွေအလင်းဝင်လာတဲ့အကြောင်းရင်းဒီပြည်သူစစ်ကိုကာကွယ်မယ်ဆိုရဲနီလန်အကြောင်းလေးကိုပြောပြထားတာဖြစ်ပါတယ်ပေါ့နော်ဟုတ်ပြီဒီဗီဒီယိုကိုကြည့်တဲ့သူတွေလည်းဒီပြည်သူစစ်အကြောင်းကိုတခြားလူတွေသိအောင် share ပေးဖို့ဒီကနေတောင်းဆိုချင်ပါတယ်ပေါ့နော်ပြီးတော့အစအဆုံးကြည့်ပေးတဲ့သူရောက်စတဲ့ကိုကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုတစ်ပုဒ်နဲ့ပြန်တွေ့ကြတာပေါ့နော်အားလုံးပဲ God bless you